ရဲ့ပုံဝင်ခြင်းတစ်ခုလုံးကို luxury bike ခံပြီးရှင်ကြတဲ့သူတွေရှိကြလားနော်။ဒါဆိုလို့ရှိရင်တော့မွေးရင်းနဲ့အဆင်ရှိတဲ့လက်စုပ်ကဒီဘာနာဆက်ရှယ်ဝိုင်းလေးတွေကိုတတိယတင်ပါတယ်ရှင်။ဒီဘာနာဆက်ရှယ်ဝိုင်းလေးတွေဆိုလို့ရှိရင်ဒီနေ့ကပြည်မှန်းသမျှရဲ့စစ်စစ်ကြီးတွေကိုပြပြောက်စီနေတဲ့မရှိမဖြစ်လက်တွေအဆက်ဆက်လေးတွေဖြစ်ပါတယ်။သူ့မှာဆိုလို့ရှိရင်ရွေးချယ်စရာအနက်ဆုံးရှိတာဖြစ်တဲ့ကြောင့်ပြည်မှန်းသမျှတွေကိုဒီလက်လုပ်ချင်တဲ့အခါတိုင်းစိတ်ဆက်ရွေးချယ်ပြီးတော့တန်းချင်များယူနိုင်မှာပဲဖြစ်ပါတယ်ရှင်။သူ့ထဲမှာဆိုလို့ရှိရင် white orchid လို့ခေါ်တဲ့အချူရောင်တစ်ပွားရင်းနှံလေးရာဆိုလို့ရှိရင်ပြည်မှန်းနှွေးနဲ့သမျှကိုဖြည့်ချော့စီပြီးတော့ mango mantra လို့ခေါ်တဲ့ရင်းနှံလေးကတော့အတိအပြင်းနဲ့ချိုးချင်းပေါက်ဆက်ထားတဲ့အတွက်ကြောင့် fresh ဖြစ်စေပြီးတော့စိတ်စီစီနဲ့စိတ်ပင်ပန်းမှုတွေကိုဖြည့်ချော့နိုင်မှာပဲဖြစ်ပါတယ်ရှင်။ဒီအတန်းလေးပြင်ရမှာပေါ့နော်။ခွေးရောဆန် night လို့ခေါ်တဲ့ရင်းနှံလေးရာဆိုလို့ရှိရင်တပည့်ပန်းနဲ့လိမ္မော်ပွင့်တို့ရဲ့နည်းနည်းနဲ့ရင်းနှံတွေကိုပေါင်းဆက်ထားတဲ့အတွက်ကြောင့်စိတ်ကိုကြည်နူးလန်းဆန်းစေပြီးတော့ relax ဖြစ်စေမှာပဲဖြစ်ပါတယ်။ဒီလိုမျိုးပေါ့နော်ကိုယ့်ရဲ့ပတ်ဝန်းကျင်တစ်ခုလုံးကို luxury bike ရေးဖန်တီးခြင်းနဲ့စိတ်စီများတတ်တဲ့သူတွေအတွက်ကိုပြင်ပန်းသမျှတွေကိုတွက်ချပြီးတော့စိတ်တိုင်းအနာကိုတွန်းချခြင်းဆိုလို့ရှိရင်တော့လက်ဆိုးကဒီဘာနာဆက်ရှယ်ဝိုင်းလေးတွေကိုအသုံးပြုပြီးတော့အပန်းဖြေများယူဖို့အတွက်ကကျင့်တော်ဆုံးပဲဖြစ်မှာပါရှင်။